有趣的话嘛，然后老牛比较少一点，讲没休闲。那老白的，老也拽家帮忙咯，老牛也昂没多钱拿帮侬，老谁没钱买哈？老牛去家里拽家家里，老牛面没洗了吧？好，老啊，咱们再顾，老老嘛来保护，老也老 relationship 做了，老也要 protection 老不要，也要听他嘛 ，keep 老他没动多少，老牛。没事吧，我没哈了。哎，不喏，哦，阿哥，他爸，他爸也说呢，罗马罗，罗马来米沃，一样不 ？Pressure to pull， 要咩个呀？不喏，再咩？阿哥呢？来，起码来看你嘞，看下了，你嘞，一样要，same 咯 ，same 呢，不喏。ဒီကားလေးကတော့လုံနေမပွင့်နေတာဒုတိယအကြိမ်မြောက်ဆုံးတဲ့ကားလေးပါရှင်ဟုတ်ကဲ့ပါဒီကားလေးနဲ့ပတ်သက်ပြီးတော့အမှတ်တရတော့အများကြီးပဲဘာလို့လဲဆိုတော့ဒီလောင်းအတွက်ကဒီအတိတ်ကရှိသောကျေဆက်ကားပေါ့နော်လောင်းရဲ့ပထမဦးဆုံးရုပ်ရှင်ဇက်ကားကြီးလည်းဖြစ်တယ်အဲ့တော့စစချင်းမှာဒီကားကိုကမ်းလှမ်းတဲ့အချိန်မှာပေါ့နော်ဟိုတန်ရှင်တော့အများကြီးရောရှိခဲ့တာပေါ့နော်ပြီးတော့ရရမဲ့သူတွေကလည်းတကယ်ကိုကိုကြီးမြတ်တို့မနန်းစုတို့တို့ဖြစ်ကြတဲ့ခါကျတော့ကိုကြောင့်ဒီဇက်ကားတစ်ခုကလျော့သွားမှာပေါက်သွားမှာကိုစိုးရင်ခဲ့ရပါတယ်ဒါမဲ့တကယ်တမ်းလွတ်လွတ်တဲ့အခါမှာကျတော့ဒီအကိုရီမတွေရောရိုက်တာမပွင့်တော့အစားပေါ့နော်ရန် support လုပ်တယ်ဆွဲခေါ်ပေးတယ်အဲ့တော့တန်ရှင်နေဆောင်နေပဲလွတ်လွတ်နိုင်ခဲ့ပါတယ်ဟုတ်တချင်းလေးပဲတရားတော်ကိုရီပြီလားdetail ကောင်းမလေးပုံစံကြတော့ကျွန်မလေးကဘယ်လိုမျိုးလုပ်ပြောလို့ရလဲဘယ်လို guide ပုံစံမျိုးအဲ guide လဲဆိုတော့သူကအဲ့လိုအနုပညာသမားတွေဆိုရင်အထင်မကြီးဘူးအဲ့လိုမျိုးဘဝဘဝအတွက်ခိုင်မာမှုရှိဘူးဆိုပြီးတော့အဲ့လိုမောက်မာတဲ့ပုံစံမျိုးပေါ့နော်အဲ့လို character ပါရှင်ဟုတ်ကဲ့ပါအပြရောဒါကွာရောမာနာချင်တာအပြအရင်ရင်ကျေးပါအပြအရင်လိမ်မာပါတယ်ဟုတ်โอเคโอเคอ่ะเนาะยังคือน้องอาหมัดเตียဆိုရင်လုံးလုံးအဲ့လိုအလုပ်တွေလုပ်မနောက်ပိုင်းတွေလုပ်သွားရင်ညကြရင်တချင်းနေဆိုကြစားကြတောက်ကြပေါ့เนาะအဲ့ဒါကြီးကတော့အမှတ်တရပါပဲရှင်အကောင်လုံးကလည်းအဖွဲသားကြီးတင်းတစ်ခုလုံးကလည်းအကောင်လုံးရင်းနှီးရင်းနှီးဖြစ်နေကြတဲ့အခါကြတော့လေဟုတ်ပြောစရာကောင်းနေပါတယ်ဟုတ်ဒီမှာအဲ့မအရင် strong fans မဟုတ်ပေမဲ့ best of fans ပဲပေါ့เนาะဟုတ်အဲ့လိုသွားပါတယ်ငါလူပညာသမားတယောက်ဖြစ်နေမင်းကဘာကိစ္စလက်မခံရှင်တော့လူပညာသမားတွေအောင်မြင်မှုနောက်လိုက်တာရတတ်တဲ့လူတွေရှင်ကျွန်မကိုဘလောက်ပဲကြိယူပေးလဲကျွန်မလက်မခံပါဘူးရှင်ကကျွန်မစပြီးတော့အရင်ကသူကဘန်းဆိုရင်ပဲအရင် strong တော့မဟုတ်ဘူးဒါပေမဲ့နည်းနည်းလေးကောင်မလေးကစိတ်လေးတော့နည်းနည်းပုတ်တာပေါ့နော်အဲ့တော့လောကတော့အများသောအားဖြင့်တော့ဒီ game drummer ကြီးကြည့်တာများတယ်ဆိုတော့အဲ့ဘက်ကတော့နည်းနည်းလေး landing လောက်ပါတယ်ဟုတ်ပြန်တော့ရုပ်ဆောင်တာကြီးပါပါတယ်ဒီလိုမျိုး mention ဆိုင်အဲ့လိုပြန်ဖြည့်ရတဲ့ဟာတွေပါတဲ့အခါကျတော့အဲ့လိုအများကြီးတော့ပါခဲ့ပါတယ်ပေါ့နော်စူးစမ်းခဲ့ရတယ်ပေါ့စိတ်ထဲမှာတော့ပေါ့နော်ငါအခုဆိုရင်မကြည့်ရသေးဘူးဒါပေမဲ့ကြီးကံကြီးကိုရင်ခုန်ကငါကောင်းကောင်းများလှုပ်ခဲရလားပေါ့သိရမလားငါဘာတွေများဟိုလုံနေမှာလဲပေါ့အဲ့လိုစိုးရင်စိတ်ကြီးရှိနေတော့မှာပဲအများကြီးလဲလိုအပ်ပါသေးတယ်နောက်တစ်ခါဒါ very first time လဲဖြစ်တယ်ရုပ်ရှင်ကားကြီးဆိုတော့အများကြီးလိုအပ်ပါသေးတယ်ဟုတ်နားလည်ပေးကြပါအဲ့လိုမျိုးကလေမမျော်ရဲဘူးနော်ပရိသတ်ကဒီကားလေးကိုအားပေးကြပါငါ့ကိုအားပေးကြပါအဲ့လိုမျိုးကြီးတော့မမျော်လင့်ရဲပါဘူးရှင်တော့အပေးတဲ့အချိန်မှာရိုက်ကူးရောက်ရိုက်ကူးချိန်ကာလအချိန်မှာတော့အဲ့လို driver ရဲ့စကားနားထောင်နေကိုရီမရဲ့စကားကြီးနားထောင်ပြီးတော့ပဲဘယ်လိုပြောမလဲအကောင်းဆုံး live ပြအောင်စူးစမ်းခဲ့ရုံပါပဲဟုတ်အဲ့လိုတော့မမျော်လင့်ရဲပါဘူးဘင်းကစီကိုနေတိုင်းသမီးတွေပို့ဖို့လေပြီးတော့မင်းကမင်းကလေးငါလည်းနေတိုင်းမူးနေရကောင်းဆိုတော့ခမရအကြီးကဒီလိုလာမကြိုက်ဘူးမလားတခုလိုအဲ့ဒါလေးကိုဆွဲလိုက်တော့ကျေစွန်ရတယ်သမီးခေါင်းလောက်ပြပြတီးလိုက်တာခုခေါင်းလောက်မကြားပြီလားခမရလဲကကြောက်လေရေရကြောက်တဲ့ရှိတယ်ဟာကြောက်မလို့လေရေရောက်လေဂီတာတီးတင်မင်းမလို့တဲ့ကိုမင်းကဟာကောင်းတာဟောရေရအဲ့ဆိုအိမ်ပြန်ပြီးဂီတာသားယူလာရမယ်နော်အများကြီးနားထောင်ရတယ်ဆိုတော့ပရိသတ်တွေစိတ်ဝင်စားမယ်လို့ယုံကြည်ပါတယ်ဟုတ်ပရိသတ်တွေလောင်ရမလဲနည်းနည်းလေးပေါ့နော်လုံးဝတော့နည်းနည်းလေးတော့စိတ်တူမှာပေါ့နော်အဲ့လိုကားလေးပါဟာ
ဟုတ်ကဲ့ပါရှင်ဒီအိမ့်ပဲရှိတော့ရှိတဲ့ဇကားလေးကိုကိုရနေ့ကနေစပြီးတနင်္ဂနွေလုံးမှာရှိနေတယ်ရုပ်ရှင်ရုံတွေမှာရုံတွေပြတာတော့မှာဖြစ်ပါတယ်အဲဒီကားလေးကတချင်းကားလေးလည်းဖြစ်တဲ့အတွက်တချင်းကြိုက်တဲ့ပြည်သက်တွေလည်းအရန်ကိုစိတ်ဝင်စားချမယ်လိမ့်မယ်လို့ယုံကြည်ပါတယ်လုံးနေနဲ့လည်းပထမဆုံးဇကားဖြစ်တဲ့အတွက်လိုအပ်ချက်တွေအများကြီးရှိနေသေးတဲ့အတွက်နားလည်ပေးကြအောင်မျှော်လင့်ပါတယ်ဒီထက်ဒီထက်ပို့ပြီးတော့လည်းလုံးရဲ့တရုပ်ဆောင်မှုပိုင်းတွေမှာ upgrade လုပ်သွားပါမယ်လို့ကျေးဇူးတင်ပါတယ်ကျေးဇူးပါဟုတ်ကဲ့ပါเดี๋ยวนี่เสียอย่างสิ้นเหมือนกันม่วนซะบ่กว่าเฮ้ยอ่ะพอดันดิฮัลโหลโอ้วิดีโอไฟล์เนี่ยตะชิ้นสวยแล้วก็มาดิล่ะอ๋อฮู้ดิลิอังเกิลโหตายารัวอ่ะจ่ายหนีจ๋าไปเลยหึจ๊ะๆพี่บ่าวปอกแกเลยชอบบอกเนี่ยแหละขะเหมี่ยยะโอ้จ่ายหนีเลยสวยยังติดตาเว้ยฮะฮัลโหลส่งตะเป็นเนี่ยลาไปแล้วเล่นจริงดิမစီမာမင်းလိုချင်တာတစ်ခုခုများရှိပါရောက်လေတချင်းစုတင်ပေးပါလိုက်တချင်းလေးစုတော့တဲ့ချစ်ချင်းလေးဆောင်ချင်းလေးလူသားဆန်ကျင်တော့တဲ့ရောက်အပြုံးလေးဆောင်ချင်းလေးတချင်းလေးပဲရရတော့ကိုရေးပေးတာအတားမရှိတော့တဲ့ကျေစုများတဲ့က